အောင်တမန်ဒီရဲ့AMC Lexi Lexi စစ်ဆန်ခွင့်တစ်ကိုရန်ကုန်မြို့ဒမေစရီလမ်းနဲ့လှလန်းကြောင်မှာရှိခဲ့လှလန်းကွန်ဂျိုမြင်းကြီးမှာဖုံးလိုက်ပါပြီ။နိုင်ငံသားဖြစ်ပိုးတဲ့မျိုးစုံနဲ့ခင်မိသားဒီဇိုင်းမျိုးစုံကိုတနေ့ရက်မှာဝယ်ယူနိုင်မှာပါ။မြန်မာရိုးရာပိုးစစ်လုံးရသူချိတ်မျိုးမျိုးကိုလည်းရက်ကန်းရုံစီနဲ့ရောင်းချပေးနေသေးတယ်နော်။ဖွံ့ဖွဲတိုင်းမန်နေတဲ့ကြိုက်ဝ
ဟယ်လိုနီနေရန်ကုန်39956တက်သုံးလုံးမန္တလေး39956တက်သုံးလုံးလို့ဖြစ်ပါရရှင် တကယ်တမ်းပြောလို့ရှိရင်ကိုယ်လည်းတစ်ခေါက်တုန်းကကိုရှိမှအဲ့လိုမျိုးအကျန်းဖတ်နေလို့ကိုကိုယ်တိုင်အောင်ရေစခန်းရောက်ပြီးတော့ဟိုမှာအတိတ်တက်သေးတွေပိုင်းတောင်လိုက်ရတဲ့အဆင်တိဖြစ်သွားပါတယ်ဒါအပွင့်လင်းဆုံးပြောလို့ရှိရင်ကိုကိုယ်တိုင်လည်းဒီဟိုဒါကတော့ဟိုဒါအပွင့်လင်းဆုံးပြောတာပါကိုကိုယ်တိုင်လည်းဒီလိုမျိုးအကျန်းဖတ်ပြီးတော့ဒီအိမ်တော်ကြီးအကျန်းဖတ်တဲ့ဒီမိသားစ
ဘယ်လိုလဲဆိုတော့လူလူချင်းဆက်ဆံတဲ့အခါမှာဟိုဘယ်မိန်းမမှဒီယောက်ျားတစ်ယောက်စီကနေပြီးတော့ဟိုဘယ်လိုလဲဆိုတော့လူလူချင်းဆက်ဆံတဲ့အခါမှာဟို ဒီယောက်ျားတယောက်စီကနေပြီးတော့အကျန်းဖတ်ခံအောင်အမမရှိပါဘူး။နောက်ဆုံးဒီမိမမှားခဲ့တယ်ဆိုလို့ရှင်တော့မှဒါဟာမင်းမဲ့အတိုင်းပြီးမဟုတ်တဲ့အတွက်ကြောင့်မို့လို့တရားဥပဒေနဲ့ဒီပညာရှိနီးနဲ့ဖြေရှင်းလို့ရတဲ့နီးအများကြီးရှိပါတယ်။ဒီလိုမျိုးအကျန်းဖတ်ပြီးတော့ကိုကြီးလက်ရောက်စော်ကားတယ်ဆိုတာကဒါဟာဟိုခက်လက်မမီတော့ပါဘူး။ယဉ်ကျေးမှုလည်းအရန်ကင်းမဲ့ပါတယ်။ဒါဟာဟိုဘာသာရ
ကျွန်တော်ကြည်ပြင်းလာခဲ့ရပါတယ်အဲ့ဒါကြောင့်မလို့ဒီလိုမျိုး ဖြစ်ရတဲ့ခံစားချက်တွေကိုကိုယ်ကိုယ်တိုင်ခံစားရတယ်ကိုယ်ကိုယ်တိုင်မြင်ခဲ့ရတယ်အဲ့တော့အမှန်တမ်းပြောလို့ရှိရင်ဟိုခံစားရတဲ့လူလည်းမကောင်းမြင်ရတဲ့လူလည်းမကောင်းဘူးဒီလိုမျိုးနှစ်ဦးနှစ်ဖက်ကြားထဲမှာရှိတဲ့ဟာမှာကြီးပြင်းလာရတဲ့သားသမီးတွေအတွက်လည်းမကောင်းတဲ့အတွက်ကြောင့်မလို့အမျိုးသမီးတွေဆိုတာကလည်းအမျိုးသမီးတွေအနေနဲ့ကိုယ့်ရဲ့ရက်တီမှုတစ်ခုအတွက်တည်တည်ချာချာ
디볼로래. 비로 디노묘 아짬파무고 마 피라 아 꼬바가 니레 따시 나이네. 호 아따 아시리 꼬바가 니 비로 호 까괴 나이네 하리고 까괴 보 꼬바마 아센센 시드네. 디노묘리 시보 어트래 꼬바 발로 와므레 소로 디 အတမွေးဝမ်းကြောင်းပညာကြီးလဲကိုယ်မှာတတ်ထားရမယ်ပညာကြီးလဲကိုယ်မှာတတ်ထားရမယ်ပညာကြီးမတတ်တဲ့အခါအတမွေးဝမ်းကြောင်းနေအတမွေးဝမ်းကြောင်းပညာကြီးမတတ်တဲ့အခါပညာဆိုတာအကြောင်းပညာတယ်မဟုတ်ပါဘူးအတမွေးဝမ်းကြောင်းပညာပြီးတော့နောက်တစ်ခုကစာဖတ်မယ်စာဖတ်တဲ့အခါမှာအသိဉာဏ်ကျွယ်သွားမယ်အသိဉာဏ်ကျွယ်သွားတဲ့အခါမှာကိုယ့်ရဲ့တန်ဖိုးကိုယ်သိမယ်ကိုယ့်ရဲ့တန်ဖိုးကိုယ်
piña tapiro, a miena di, a mean jeje nebono, pohutuda, a miena joana, lo balu, diani, you are tight on jamare. A boiling on biolusino, a mama, oh, say diariaro, shigariaro, a miajibe, papillos of Google and Loka, mahobe, goye, dimidazuan, it sent pielagere, address amolo, uma biolusin, dinomio midazu, a gibiolana, a kama, goa, ngengerea, mema dea, a tambusurao, matigea. Mimadia or Dihar Muria, Nini Jabe, Twini Jabe, Dariha, Lakan Nine Bare, Sure, Seka, Cosima, Takare, Pilagere. Aro, Dinomio, Midazua, Nijibiana, Ludiole, Abiamia, Piojanaga, Dinomione Goa, Gibiana, Dinomione, Sapiro, Gobaga, Yatisia, Jamshibau, Dinomione, Gibiana, Ludi, and Ninea, Pobirora, Goma, Ah, Inni, Boshibiro, Dilohamio, Lamakamu, Sure, Yatimutakua, Oran Kankai Mama Taba, Arazam, Uchanti, Amale, Tayote, Nibido, Goya, Yatimugo, Tama Aziwane, Gangamomo, Josare, a chain in a tea, Jaula, Arno, Dimidazuani, where Mao Pandibigara. A bullet of your engine, let's see out any other at Chamara, Hote, Bala, Diga, Amyai Bada, Babuza, Goya Dambo, Go Dilo, Go Dambone. Makai needed Dutiao and Latema, go boy to Kulong, Mason Shongjumu. Aro, oh, a man and Biolusin go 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 Pina Bian Josare, go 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 to out here, amuse the media on in a man and go boy meabau, Tabi Mele, Tamu went out in Yatakune, Tama Aziwane, Lushi Tushima, Bobo Tinte, the Losaka in Salu Jaang, Nilo Jaang, a tea, go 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 Josare. Go, Abe, Dinomio, Ne, Dinomio, Gibian Labe, Dinomio, Boamio, Goma, Tapio, Yaxia, a Jang Mashibu, so that, oh,
တကယ်ကိုဟိုတမဏိဆုံးပြချက်ပေါ့နော်အဲ့ဒါမျိုးနဲ့ပဲဆက်လက်ပြီးနေထိုင်သွားတဲ့အတွက်ကြောင့်မလို့မိမတယောက်အနေနဲ့အမှန်တမ်းပြောလို့ရှိရင်မြန်မာပြည်မှာနေရတာဟိုကောင်းကောင်းမွန်မွန်ကောင်းရောင်းကောင်းဝယ်နဲ့လှုပ်ရှားတဲ့အမျိုးသမီးတွေအတွက်မြန်မာပြည်မှာနေရာတွေအများကြီးရှိပါတယ်ဟုတ်အမှန်တမ်းပြောလို့ရှိရင်တော့ပေါ့နော်အခုအချိန်မှာဟိုရုံထွက်နိုင်တဲ့လူလည်းရှိမယ်ရုံမထွက်နိုင်တဲ့လူလည်းရှိမယ်ဒါပေမဲ့သိရမှာကကိုယ့်ရဲ့တန်ဖိုးအဓိကကိုယ့်မိမတယောက်ဆိုတဲ့ကိုယ့်ရဲ့တန်ဖိုးကိုဘာတွေအရှိမဆက်လုံမလဲဘာတွေအရှိမဆက်ဖြစ်မလဲပြီးလို့ရှင်ကိုဟာတကယ်လို့နောက်ဆုံးဟိုအတမွေးဝမ်းကြောင်းပညာမတက်ဘူးဆိုရင်တော့မှဒီအချိန်မှာတခုခုတင်မှာအမျိုးသမီးရင်းနေနေအင်ကြီးချုပ်တာပဲတင်မလားအခုဆိုလို့ရှင်မိတ်ကပ်ပြင်တာပဲတင်မလားဒါမှမဟုတ်လို့ရှင်ဒီနောက်ဆုံးအပွင့်လင်းဆုံးပြောလို့ရှင်ဒီအခုခေတ်အခုခါမှာဟိုအင်ကြီးလျှော်တာတို့အင်တန်ရှင်ရေးလောက်တာတို့တော့မှဒါဟာနိုင်ပိုင်းနဲ့လုတ်ပြီးတော့ပတ်စံနေအများကြီးရှာလို့ရတဲ့နေရာတွေရှိနေပါပြီဟိုအမျိုးသမီးတယောက်ဒီလိုမျိုးဖြစ်တာနဲ့ဟိုအရင်ခေတ်တုန်းကဆိုလို့ရှင်ဟာမိသားစုကမကောင်းလို့အမျိုးသမီးတွေပျက်စီးရတယ်ဆိုတဲ့ဟာမျိုးမရှိတော့ပါဘူးပြီးတော့နောက်တစ်ခုကကိုတင်ကျင်တဲ့ပညာမှန်သမျှကိုကိုယ်တိုင်လည်းဒီမိတ်ကပ်ပညာကိုအွန်လိုင်းကနေကြည့်ပြီးတော့သင်ခဲ့တာပါတကယ်တင်နန်းတွေကိုသွားပြီးသင်ခဲ့တာမဟုတ်ဘူးအဲ့တော့ကိုတင်ကျင်တဲ့ပညာတွေကိုတက်ချင်တဲ့ပညာတွေကိုအခုချိန်မှာသင်ဖို့ကအရင်တော့ကလွန်ခဲ့တဲ့10နှစ်လွန်ခဲ့တဲ့5နှစ်ကထက်ပိုပြီးတော့ဟိုအများကြီးရှိလာပါပြီတင်လို့ရတဲ့နေရာတွေအများကြီးရှိပြီအဲ့တော့ကို့အနေနဲ့အတမွေးဝမ်းကြောင်းပညာတစ်ခုကိုမဖြစ်မနေတက်ကိုတက်ထားပါကို့ခြေတော့ကိုရက်နိုင်အောင်စူးစားပါနောက်ဆုံးနောက်တစ်ခုကကိုယ့်ရဲ့ပတ်ဝန်းကျင်မှာအကူအညီတောင်းတတ်ပါစေအကူအညီတောင်းတဲ့အခါကျရင်လည်းစစ်မှန်တဲ့အကူအညီကိုတောင်းပြီးတော့ရလာတဲ့အကူအညီကိုလည်းတံမိုးထားပြီးတော့ကိုယ့်ရဲ့ဘဝကိုဆက်လက်ပြီးတော့တန်တက်မတ်မတ်လျှောက်သွားပါတခါလေကျရင်ဒီမြန်မာပြည်ရဲ့အတိုင်းအဝိုင်းမှာရှိတယ်ဟာအိမ်အောင်ကြသွားလို့ဒီပြီးလို့ရှင်နောက်တစ်ခုကမြန်မာအမျိုးသမီးအချင်းချင်းပြန်ပြီးတော့အားပေးကြတာကဟိုဥပမာပြောရလို့ရှင်အိမ်အောင်ကြီးအဆင်မပြေဘူးဆိုလို့ရှင်သူတို့တွေကတီးခံခိုင်းကြတာများတယ်ဟဲ့တီးခံလိုက်ပါတိခံလိုက်ပါဆိုတော့တခုတည်းနဲ့ပဲပြီးတော့မြန်မာအမျိုးသမီးအချင်းချင်းအားမပေးကြဘူးအတိတ်ကမြန်မာအမျိုးသမီးအချင်းချင်းအားပေးရမယ်နောက်ဆုံးတခုလက်တလင်ကွာဆိုလို့ရှိရင်တော့မှဒီအမျိုးသမီးကဘာကြောင့်မလို့တခုလက်တလင်ကွာဖြစ်ရလဲဒီတခုလက်တလင်ကွာဖြစ်တာနဲ့ပဲဒီအမျိုးသမီးရဲ့ဘဝကဆုံးရှုံးသွားစရာဘာအကြောင်းမှမရှိတော့ဘူးလူဆိုတာအဆင်ပြေရင်ပေါင်းမယ်အဆင်မပြေရင်ကွဲမယ်ဒါဟာအရန်ကိုရိုးရှင်းတဲ့နေရာမှတခုမှအချင်းချင်းအမျိုးသမီးပဲဖြစ်ဖြစ်အမျိုးသမီးနဲ့အမျိုးသားပဲဖြစ်ဖြစ်ဒီလိုမျိုးအိမ်အောင်ကွဲတယ်ဒီလိုမျိုးအဆင်မပြေတဲ့အိမ်အောင်ရေးရနေပြီးတော့ခွဲထွက်လာတဲ့အမျိုးသမီးဒါမျိုးတွေကိုရှုံချစရာဘာအကြောင်းမှမရှိဘူးလို့လည်းထင်ပါတယ်ပြီးတော့ဒီကနေပြီးတော့လည်းအားလုံးကိုဟိုအားပေးအားမြောက်လုပ်ချင်တာကဒီလိုမျိုးဖြစ်သွားတဲ့အမျိုးသမီးတွေအတွက်ကိုလည်းကိုချင်းစာပေးပါနားလည်ပေးပါပြီးလို့ရှိရင်ဟိုအမျိုးသားကနေအမျိုးသမီးရောအမျိုးသမီးအချင်းချင်းရောအမြဲတမ်းကူညီနိုင်တဲ့ဟိုအနေအထားမှာကူညီနိုင်တဲ့လောက်ကူညီပေးကြပါနောက်ထပ်အရန်အရေးကြီးတာကတော့ဒီလိုမျိုးအိမ်တွင်းအကြမ်းဖက်မှုဆိုတဲ့ domestic violence ကိုဗမာပြည်ကနေပြီးတော့အရေးပါအရာရောက်တဲ့ဒီတရားဥပဒေအရာထိထိရောက်ရောက်အရေးယူပြီးမှရမယ်အမားတို့တော့ဖြစ်ခဲ့တော့မှဆိုလို့ရှိရင်လေဒါမိသားစုကိစ္စကိုမိသားစုကိုရှင်းဆိုတဲ့ဟာနဲ့ပဲပြီးခဲ့ရတယ်ကိုမိသားစုကိုရှင်းရဲစခန်းသွားလို့ရှိရင်လေဗာလေဒါအိမ်အောင်ကြီးကိစ္စကိုဟာကိုရှင်းဟောအဖေနဲ့တမီးနဲ့ဖြစ်လေဟာဒါနင်တို့မိသားစုကိစ္စကိုဖာကိုရှင်းဆိုတာထက်တကယ်ကို domestic violence ဆိုတဲ့ဒီ law ဥပဒေအရာကိုတည်တည်ချာချာလုပ်ပြီးတော့နောက်ဆုံးမိန်းမကပဲယောက်ျားကိုအကြမ်းဖက်လို့ရှိရင်လေဒါ domestic violence ပဲယောက်ျားကနေမိန်းမကိုအကြမ်းဖက်တာတခုတည်းကြီးပဲကြည့်လို့မရအောင်မိန်းမနေယောက်ျားကိုအကြမ်းဖက်တာကြီးလည်းရှိတယ်ယောက်ျားကနေမိန်းမကိုအကြမ်းဖက်တာကြီးလည်းရှိတယ်လူတဦးနဲ့တဦးအကြမ်းဖက်တဲ့အခါမှာဒီလိုမျိုးအိမ်အောင်ရေးကြောင့်မိသားစုကြောင့်ဆိုတဲ့ဟာကိုဖယ်ထားပြီးတော့လူချင်းညှဉ်းပန်းနှိပ်စက်တဲ့ဟာကိုတကယ်ကိုဥပဒေနဲ့တင်းတင်းကြပ်ကြပ်ရပ်တည်ပေးနိုင်တဲ့နေရာတွေအများကြီးလိုလာပြီလို့ထင်ပါတယ်ဒီအတွက်လည်းဟိုအမြဲတမ်းဟိုအားပေးချင်ပါတယ်ဒီအတွက်လည်းတကယ်ကိုဟိုဖြစ်စေချင်ပါတယ်ဟုတ်